စားကောင်းကောင်းနဲ့စားလိုက်တာတော်လေးတော့ကုန်နေဗျအပြာကြီးနဲ့အတုံးမြုပ်လေးနဲ့ပေါ့နော်ဝတ်သားတုံးလေးနဲ့ပေါ့ကြည့်နေတယ်တော့ပြန်စားချင်လိုက်အတောင်းလေးကိုက်လိုက်တယ်ဆယ်တုတ်လိုက်ပြီညစားလို့ကောင်းပါလေလို့ငပြားကြီးတောတဘာဝငပြားကြီးလေးနဲ့ဒါတော့ကော်ဖီတုပ်လေးပေါ့နော်ကော်ဖီတုပ်လေးနဲ့ဟင်းပေါင်းလေးနဲ့ကြောင်းဟင်းပေါင်းလေးနဲ့အချို့တွေဟင်းပေါင်းနဲ့စားမကောင်းလို့ထင်ရတာနော်ရှိလို့တော့မဟုတ်ပါဘူးဟင်းပေါင်းကကျတော့ဟင်းမျိုးပေါင်းအများကြီးနဲ့ပေါင်းထားတဲ့ကြောင့်မလို့ဒါစားကောင်းနေဗျကျွန်တော်တို့ရတာစုံစုံလေးနဲ့စားရတယ်ဗျကျွန်တော်ကစားပြီးသားတော့မှဒါပြန်ကြည့်ပြီးတော့ကျွန်တော်ကစားခြင်းတိတ်ဖြစ်ဝတ်သားလေးတော့ဒီနေ့မှဝတ်သားလုံးချက်လို့ပါအဲကြောင့်ဝတ်သားလေးနဲ့စားပြတာပါကျန်တဲ့ရှင်းဆိုတော့ဝတ်သားမစားနိုင်ပါဘူးဝတ်သားစီးကြီးနေဘလို့ဘလောင်းပဲဗျစားပြီးသားယူပြန်ကြည့်ပြီးတော့စားခြင်းတိတ်ပေါ့စားရည်နည်းနည်းလေးတက်ရမှုနဲ့ခွင့်လွှတ်ကြပါလို့အမေဆက်ဆက်လေးစားပြတာဆိုတော့နည်းနည်းလေးတော့တက်ရမှုလေးနည်းသွားတာပေါ့နော်ချီချိုးပဲတောက်ချင်းလို့ကျေးဇူးတင်ပါတယ်ရှေ့ရတော့ဒီပြရေမတော့ရင်လည်းနင်းနေစားတာအကြောင်းစားတော့အားရပါရပဲဗျဘလို့ဘလောက်မဲတော့စားပြန်စားခြင်းနေကျွန်တော်စားပြတာလေးကိုသဘောကျလဲဆိုရင် like and subscribe ပါလေးလုပ်ခဲ့ကြအောင်နော် subscribe ပါလေးလုပ်ခဲ့ကြပါဦးလို့အားရပါရလေးစားပြထားပါတယ်ရှိရလေးနဲ့ပေါ့